ဓမ္မပဒရေသနာများကိုအခြေခံ၍ယံကိုယံချင်းရောနှောသူဆိုတဲ့တရားရေသနာဖြစ်ပါတယ်။ဘုရားရှင်ကိုရောမြတ်ကကုတ်ကုတန္တခါရိကဝုထုမှာဟောကြားထားတာကပရတုပ္ပါဒာနေနအတ္တနောဒုက္ခမိတ်စတိဝေရတန္တကတန္တထောဝေရသောနပရိမုတ်စတိလို့ဟောကြားထားတယ်။သူတစ်ပါးအားဆင်းရဲကိုဖြစ်စေလျက်မိမိချမ်းသာကိုအလိုရှိသူသည်ယံကိုယံခြင်းရောနှောသောအဖြစ်ရောနှောခြင်းဖြစ်ရာကယံမှမလွတ်နိုင်လို့ဟောကြားထားပါတယ်။လောကမှာကဘဝအတွက်မိမိဘဝအတွက်မိမိရဲ့အောင်မြင်မှုအတွက်မိမိရဲ့ယက်တည်မှုအတွက်စသည်ဖြင့်လူတိုင်းမှာစူးစမ်းခွင့်ရှိလို့စူးစမ်းကြတယ်။ဘဝရှိရင်ဝန်ထုတ်ရှိတာဖြစ်တဲ့အတွက်ကြောင့်ကိုယ်ဝင်ကိုကိုထမ်းနိုင်ဖို့ကိုခန္ဓာဝင်ကိုပေါ်ပေါ်ပါပါဆောင်ရွက်နိုင်ဖို့အတွက်ကြိုးစားကြရတာဓမ္မတာပဲအဲ့ဒီလိုသွားတဲ့လမ်းကြောင်းမှာမိမိသွားသောလမ်းတွေတမာတမတ်ကြသောလမ်းဖြစ်ဖို့လိုအပ်တယ်လူသာရုခေါ်နတ်သာရုခေါ်လူလည်းနှစ်သက်နတ်လည်းနှစ်သက်ဆိုတဲ့လမ်းစဉ်မျိုးကိုရှောက်လမ်းနိုင်တာအပြစ်ကင်းသောရှောက်လမ်းခြင်းပါပဲမိမိနဲ့ကိုချင်းစာပြီးပြောရမယ်ဆိုရင်တော့ကိုဟာကိုဘဝအတွက်အောင်မြင်ဖို့ရာအတွက်ကြိုးစားနေတဲ့အခါမှာကြိုးစားတယ်လို့ဖြစ်ချင်တယ်။ကိုလုံးလာဆိုင်တဲ့လောက်လည်းအကျိုးရလက်ရချင်တယ်။အဲ့လိုသွားနေတဲ့လမ်းကြီးမှာဘယ်လိုအခက်အခဲမျိုးကိုမှမကြုံလို့ဘူး။ဖြစ်လာတဲ့အခက်အခဲဆိုတာလည်းသူ့ဘာသူသဘာဝအရာဖြစ်သောအခက်အခဲမျိုးသာဖြစ်တဲ့။ဥပမာအပြင်စမဝဲဖြေဆိုဖို့ရာအတွက်ကျေရတဲ့စာအဲ့ဒီစာတွေဟာလွယ်ကူခြင်းခက်ခဲခြင်းစသည်ဖြင့်ရှိနေတဲ့နေရာမှာသူ့တဘာဝကိုကခက်ခဲတဲ့သဘောခက်ခဲတာဟာပြဿနာမဟုတ်ဘူးသူတို့ဘာပြောကမပါဘဲနဲ့ပင်ကိုယ်ကိုကခက်ခဲသောအရာရှိသလိုလွယ်ကူသောအရာရှိနေတတ်တယ်အဲ့ဒီခက်ခဲသောအရာကိုတော့ခြေတလန်းလန်းမှရောက်ရမယ်ခရီးကိုခြေတလန်းလန်းပြီးတော့ရောက်တင်တယ်ခြေလမ်းတရားလမ်းမှာရောက်တဲ့တဲ့ခရီးကိုတော့ခြေလမ်းတရားလမ်းပြီးတော့ဘယ်သူမှဆိုရောက်တဲ့သို့တော့ခြေလမ်းတရားလမ်းရတဲ့ခရီးကိုခြေလမ်းတရားလမ်းခဲ့တော့ညာလဲရောက်ခွင့်မပေးခြင်းဆိုတဲ့ပြဿနာကရှိတယ်ဘယ်သူမှဆိုလူတိုင်းလူတိုင်းမှာကိုယ့်ရဲ့လုံလောက်ဥဒ္ဒဟအတိုင်းရလက်ရတဲ့တဲ့ဆိုတာဒါကိုချင်းစာစိတ်သူလမ်းလာတဲ့ခြေလမ်းသူအားဆိုင်ထားတဲ့အားဆိုင်မှုသူမှရှိနေသောအရေးအချင်းအဲ့ဒီအရာတွေဟာသူနဲ့ထိုက်တန်တယ်သူမှန်မှန်ကန်ကန်စူးစမ်းလာတဲ့အတွက်ကြောင့်မလို့သူ့ရဲ့အားဆိုင်မှုဟာရလက်နဲ့ထိုက်တန်တယ်သူ့ရဲ့ထိုက်တန်သောအားဆိုင်မှုဟာထိုက်တန်သောရလက်ကိုရသင့်တယ်ဒါကိုနဲ့ကိုချင်းစာပြီးတော့ပြောမယ်ဆိုရင်တဘာဝအကြဆုံးတမာတမတ်အကြဆုံးအတွေ့အခေါ်ပဲအယူအဆပဲအဲ့ဒီတော့ကိုနဲ့အားလုံးသောသူတွေကိုကိုချင်းစာလိုက်မယ်ဆိုလို့ရှိရင်ကိုတလောက်လုံးလာဆိုင်ထားရင်တလောက်ရကြမှာပဲဆိုတော့ကိုသာနားလဲရင်သူ့ကိုလည်းတလောက်လုံးလာဆိုင်ထားတာတလောက်တော့ရသင့်တယ်လို့အဲ့လိုမေတ္တာအခြေခံတဲ့စိတ်နဲ့ကိုချင်းစာတရားနဲ့နားလဲပေးလိုက်မယ်ဆိုရင်လောကကြီးဟာအလုံးตายရနေကြမှာပဲตายရတဲ့လောကမှာနေကြတယ်အေးချမ်းတဲ့လောကမှာနေခြင်းတယ်စီပင်ဝါပြောသောလောကမှာနေခြင်းတယ်လူတိုင်းမှာဆန္ဒရှိပြင်မဲ့အဲ့ဒီလူတိုင်းဟာတဦးနဲ့တဦးကိုချင်းစာစိတ်မရှိကြဘူးဖြစ်အဓိကအပြည့်တော့မြတ်စွာဘုရားရဲ့ဒေသနာတော်တွေများစွာရှိနေတဲ့နေရာမှာအဲ့ဒီဒေသနာတော်တွေကိုအတ္တနောမတိနဲ့ကိုလိုသလိုအသုံးချပြီးတော့ကိုအကျိုးအတွက်ပဲအသုံးချသွားပြီးကိုယ်အတွက်အသုံးတည့်မဲ့အချက်တွေကိုသာထုတ်ဖော်ပြောဆိုခြင်းအသုံးချခြင်းလက်ကင်လက်နက်တပွဲအသုံးပြု၍ကိုယ်ဘဝအတွက်ဒီအရာတွေကိုအသုံးချခြင်းဆိုတဲ့အရာမျိုးကမဖြစ်သင့်ဘူး။မြတ်စွာဘုရားဟောထားသောတရားများသည်ကန္ဓာဆုံး၊တောင်းဆုံး၊နေပယ်ဆုံးအောင်ဟောကြားထားတာ။ကိုလိုချင်တာတခုတည်းကွက်ပြီးတော့ယူသွားပြီးတော့ပြောလို့မရဘူး။ဒီနေရာမှာမြတ်စွာဘုရားကဒီအရာတွေဒီလိုလုပ်ရမယ်လို့ပြောတဲ့အခါမှာနောက်တနေရာမှာအဲ့ဒီလိုလုပ်သောအားဖြင့်ဒီလိုဆိုးကျိုးလည်းရှိတဲ့အတွက်ကြောင့်
ဒီလိုလေးလဲဆင်ခြင်သင်တယ်စသည်ဖြင့်ကြဲကြဲပြန့်ပြန့်ဟောထားတဲ့တရားတွေကိုကိုလိုချင်တဲ့အကွက်ကလေးတစ်ခုတည်းယူပြီးတော့အသုံးမချသင့်ဘူးကိုကျင်းစာတရားအပြည့်အဝထားပြီးတော့တမသမတ်ကြတဲ့လမ်းဆိုတာမြတ်စွာဘုရားတရားနဲ့လဲကိုင်ညီနေရမယ်မြတ်စွာဘုရားရဲ့တပည့်ဖြစ်နေတဲ့အတွက်ကိုကိုယ်ရဲ့စိတ်ပရမအူဆုံးအရေးကြီးတဲ့စိတ်အခြေခံစိတ်အခြေခံမနောကံအဲ့ဒီမနောကံကတမသမတ်ကြတဲ
ဒီလုံနီးလုံဟန်ဟာတရားတာလားမတရားတာလားရှင်းပြနေစရာမလိုဘူးသိတယ်လူတိုင်းမှာလူဆိုတာအုံနောက်ပါလာတဲ့အတွက်ကြောင့်စင်ကြံသုံးတန်နိုင်တဲ့ညာလည်းပဲအထိုက်လျောက်ပါလာကြတဲ့အတွက်ကြောင့်ဒါဟာလက်သင်ခံသင့်တဲ့အရာလားလက်သင်မခံသင့်တဲ့အရာလားရှင်းပြနေစရာမလိုဘူးတရားဟောနေစရာမလိုဘူးသိတယ်အဲ့လိုသိနေတာဖြစ်တဲ့အတွက်ကြောင့်ကိုကသူတို့မသိဘူးဆိုပြီးတော့လှုပ်လိုက်ပြင်မဲ့ကိုရဲ့အမှုရာတွေဟာတစ်ချိန်ချိန်မှာပြတယ်။ကိုကပို့ပြီးတော့အကျိုးအမြတ်တွေယူထားကြအောင်မပြောဘဲနဲ့သိကြတယ်။အဲဒီလိုသိသွားတော့ကိုလည်းမကောင်းသူတို့လည်းမကောင်းသူတို့လည်းစိတ်မချမ်းမသာဖြစ်ရတယ်။ရည်ရွယ်ချက်တစ်ခုအတွက်ခရီးသွားကြတဲ့နေရာမှာသူလည်းပဲသူ့ထိုက်တန်တဲ့ရာလတ်ကိုသူရမယ်။ကိုလည်းပဲကိုထိုက်တန်တဲ့ရာလတ်ကိုရနိုင်ကြတယ်ဆိုရင်တူနဲ့တူမနာလိုစရာဘာမှမရှိဘူး။သူခြေလန်းတရားလှမ်းလို့မလို့ခြေလန်းတရားနဲ့ထိုက်တန်တော့ခရီးကိုရောက်တယ်လှမ်းလို့ရောက်တာပဲဘာမှမကျင်နှက်စရာမရှိဘူးလို့အခြေခံသူ့ရဲ့စိတ်ချမ်းသာရေးကောင်းတယ်သူ့ရဲ့လူကျင်ဝတ်အခြေခံကျင်ဝတ်ပြည့်စုံတယ်အဲ့ဒီလိုစိတ်နေစိတ်ထားပိုင်းအချင်းရင့်ကျက်နေတယ်ဒီလိုရင့်ကျက်တဲ့သူတွေကြီးပဲဆိုလောကကตายาတော့လောကမှာနေကျင်ပါတယ်လို့တောင်းတဆရာမလို့ဘူးအလိုလိုตายาတော့လောကမှာနေကြရမှာကိုကခြေလန်း50ပဲလှမ်းထားတဲ့အတွက်ကြောင့်ခြေလန်း50နဲ့ထိုက်တဲ့ခရီးလောက်ပဲရောက်တာပါလားလို့ကိုလည်းနားလည်ရမယ်။ကိုကခြေလန်း50တဲ့လှမ်းပြီးတော့ခြေလန်း100လောက်ရောက်ရမယ်ခရီးကိုရောက်ချင်တယ်လို့တော့မရဘူး။အမှန်တရားကိုကိုလက်ခံနိုင်ရမယ်။ကိုကခြေလန်းကြတော့လေသူများလောက်မလှမ်းဘူး။ရလက်ကြတော့သူများထက်ပိုလိုချင်တယ်ဆိုတဲ့စိတ်ကအခြေခံလူကျင်ဝတ်မရှိတာပဲ။အခြေခံမြတ်စွာဘုရားဟောကြားထားတဲ့မုဒိတာတရားနဲ့မပြေဆုံးတာပဲစိတ်ရဲ့တရားပြန်ဆုံးမထားခြင်းမရှိတာပဲနှုတ်ကနေပြီးတော့မြတ်စွာဘုရားရဲ့တရားတော်များရှိလေသည်မေတ္တာတရားဆိုတာကိုယ်ရင်ကဖြစ်သောဒုဥဒိသောတာကိုစောင့်ရှောက်သလိုမျိုးစောင့်ရှောက်ရတယ်ဒုဥဒိသောတာကိုသူ့ရဲ့အသက်ဘေးကအစကာကွယ်ပေးသလိုမျိုးကိုကကိုသားနဲ့ပတ်သက်ရင်အဆအဆအရာရာမေတ္တာထားပြီးတော့ဆောင်ရွက်တယ်လို့မျိုးတစိမ့်တွေပေါ်မှာလဲတစိမ့်လို့မမြင်ပဲနဲ့ကိုယ့်ရဲ့တူဦးဒီသောသားလို့မျိုးအဲ့လိုမေတ္တာကိုထားရမယ်လို့မြတ်စွာဘုရားကမေတ္တာသုတ်တံမှာဟောကြားထားတာဒီလိုမြတ်စွာဘုရားဟောတဲ့မေတ္တာသုတ်တံကိုမနာတမ်းရွတ်တယ်မနာတမ်းလည်းပြောတယ်ပြောပြီးတော့ဒီမေတ္တာသုတ်တံထဲမှာပါတော့ကျင့်စဉ်ကိုကြားမကျင့်အဲ့ဒီမေတ္တာပွားမယ်လို့လုံးစုံများစွာတတ္တဝါချမ်းသာကိုယ်စီမြဲပါစေလို့မေတ္တာပွားလိုက်တဲ့အချိန်မှာကိုယ်ယင်ကဖြစ်တဲ့ဒုဥဒိသောသားအပေါ်မှာထားတဲ့မေတ္တာမျိုးဉာဏ်တတူတွေပေါ်မှာလည်းတန်းတူရောက်ရမှာအဲ့တော့ကိုယ်အမျိုးကပို့ပြီးတော့စားရမယ်ကိုယ်လူကပို့ပြီးစားရမယ်ကိုယ်နဲ့ယင်နေသောသူကပို့ပြီးတော့စားရမယ်ငါကသူတို့ထက်ပို့ပြီးတော့စားရမယ်ဆိုတာဟာလူကျင်ဝတ်လုံးဝမပြေဆုံးသောစိတ်နေစိတ်ထားပါပဲ
အခြေခံလူကျင်ဝတ်လူစည်းကမ်းကိုမရှိတော့တဲ့စိတ်နဲ့စိတ်ထားဖြစ်သွားပြီဒီတော့မြတ်စွာဘုရားဟောထားတဲ့တရားမရှိလို့လည်းမဟုတ်ဘူးမြတ်စွာဘုရားတရားကလမ်းလွဲနေလို့လည်းမဟုတ်ဘူးဒီလိုလူစားမျိုးတရားမကျင့်တာသာဖြစ်တယ်အဲ့တော့ပုဂ္ဂိုလ်နဲ့ပဲဆိုင်တော့တယ်တရားနဲ့မဆိုင်ဘူးဒီတော့လောကမှာကအဲ့ဒီလိုကိုယ့်အတွက်ကြည့်တဲ့စိတ်တွေများလာပြီးတော့အခြေခံမေတ္တာစိတ်တို့ကရုဏာစိတ်တို့မုဒိတာစိတ်တို့မရှိတော့တဲ့အခါကျတော့သူတစ်ပါးကိုဆင်းရဲအောင်လုပ်တယ်သူတစ်ပါးကိုအကျိုးနည်းအောင်လုပ်တယ်သူတစ်ပါးကိုအဲ့ဒီလိုဒုက္ခရောက်အောင်လုပ်ပြီးမှကိုယ့်ရဲ့ချမ်းသာကိုအလိုရှိနေတယ်ဒီတော့တစ်ဖက်သူကမကျေနပ်တော့ဘူးသူဒီစဉ်းစားတတ်တယ်ဆင်ခြင်တတ်တယ်မြင်တတ်တယ်ကိုယ်လိုပဲသူလည်းပဲထုတ်မပြောရင်သာနေမယ်ထုတ်ပြောခွင့်မပါလို့သာနေမယ်သူရင်ထဲမှာဒီအတိုင်းဖြစ်နေပြီဆိုတာကိုယုံထားလိုက်သူသည်သူမတရားခံရသည်လို့သိပြီးသားအဲ့တော့စိတ်ဆင်းရဲနေမှာပဲစိတ်ဆင်းရဲခြင်းကိုယ်ဆင်းရဲခြင်းရာတင်ရာထိုက်တာကိုမရတဲ့အတွက်ကြောင့်သူ့မှာအခက်အခဲတွေဖြစ်ချင်းပြီးတော့သူ့ရဲ့မိသားစုတာဝန်စသည်တို့ကိုမဆောင်ရွက်နိုင်ခြင်းစိတ်ဒုက္ခကိုယ်ဒုက္ခဒုက္ခတွေကိုကြုံရခြင်းအဲ့ဒီလိုဖြစ်စေပြီးတော့မှသူတို့ရတင်ရထိုက်တော့အရာတွေကိုကိုကကောင်းပုံဖြတ်လိုက်ပြီးတော့ကိုကတော့ချမ်းသာရမယ်ဆိုတဲ့ပုံစံမျိုးလုပ်တဲ့သူမျိုးရန်သူပေါ်တယ်သူနဲ့အတူအလုံးလုံးကြတော့သူတွေဟာသူ့အပေါ်မှာရန်သူလို့သတ်မှတ်လာကြတော့မှာပဲတမာတမတ်မကြတဲ့သူလို့သတ်မှတ်လာကြတော့မှာပဲဒီတော့ရန်ချင်းရောနှောတဲ့ပုံကိုဖြစ်လာတယ်ရန်ကိုရန်ချင်းရောနှောတဲ့သူဖြစ်လာပြီးတော့အဲ့ဒီလိုယောနောခြင်းဖြစ်တဲ့အတွက်ယံကနေမလွတ်နိုင်ဘူးအဲ့ဒီပုဂ္ဂိုလ်ဟာသူ့ဘာသာသူအဆင်ပြေနေတယ်သူစားလိုက်ရတယ်လို့ထင်နေပေမဲ့သူဟာအချိန်မရွေးအန္တရာယ်ကြရောက်သွားနိုင်တဲ့သူပဲသူ့အပေါ်ကိုကြံတော်သူများကကျေနပ်နေကြတာမဟုတ်ဘူးတော်ဒီတော့သူကယံမီးမွှေးနေတဲ့သူသာဖြစ်တယ်နောက်တစ်ခုကြတော့အဲ့ဒီလိုလှုပ်တင်လှုပ်ထိုက်တဲ့အလုပ်ကိုလုပ်ကြလို့ရတဲ့ရထိုက်တာကိုမရတာကအသာထားတချို့သောသူကမိမိရဲ့ချမ်းသာအတွက်မိမိရဲ့အကျိုးအတွက်တပါးသောသူတွေကိုဒုက္ခရောက်သွားအောင်လုပ်ပြတာအဲ့ဒီလိုမျိုးလှုပ်တဲ့ဆိုတဲ့စိတ်ကလည်းအခြေခံလူကျင်ဝတ်အခြေခံလူသားတို့ရဲ့စိတ်နေစိတ်ထားလုံးဝပျက်စီးသွားတာပါပဲဖခင်ရဲ့တပည့်ပါဖခင်ရဲ့တပည့်ပါဘယ်ဘာသာရဲ့ဆုံးမမှုအောက်မှာမစုံနေပါတဲ့ဆိုရင်အဲ့လိုအခြေခံအားဖြင့်လူတယောက်ကိုကိုနဲ့ကိုချင်းစာပြီးတော့ကိုဒုက္ခမရောက်ချင်တယ်လို့သူလည်းဒုက္ခရောက်ချင်မှာမဟုတ်ဘူးဆိုတဲ့မေတ္တာထားရဖို့အကုန်လုံးကဆုံးမထားတာကြီးပဲဘာသာတိုင်းမှာအဲ့ဒီလိုဆုံးမထားတာကြီးပဲဒီလိုဆုံးမထားတာတွေကိုဥပိ္ခာပြုထားကြတယ်ဥပိ္ခာပြုထားကြပြီးတော့ကိုယ်အကျိုးတအားကြည့်ကြတယ်ဆိုတာကိုလောကကိုကြင်မြင်နေရတယ်။အကိုဘက်ကကြာရင်တော့ကိုယ်အကောင်ပဲ။သူများတွေကိုကြည့်လို့ရှိရင်ဒုက္ခရောက်နေမှန်းသိရတာနဲ့အာသူညံ့လို့ဒီလိုဖြစ်တာ။သူဒါနဲ့ပဲထိုက်တန်တယ်စသည်ဖြင့်မညာမတရရဆက်ဆက်ပြောတတ်ကြတယ်။ပြောတတ်ပြီးတော့အဲ့ဒီသူတွေကိုရဲ့အပေါ်မှာလည်းပဲမညာမတရရဆက်ဆက်နင်းရကြတယ်။ခြေရကြတယ်။အဲ့တော့ဒီစိတ်နေစိတ်ထားဟာမရှိတဲ့တော့စိတ်နေစိတ်ထားဘယ်အရာမှမြဲတာမဟုတ်ဘူးအားလုံးဟာအနိစ္စသဘောနဲ့အကုန်လုံးချုပ်ငြိမ့်ကြရမှာခဏတာကာလပဲရက်တည်ရှင်သန်ခွင့်ရကြတာလူဘဝကိုလာရဲဆိုတာဧည့်သည်အဖြစ်နဲ့ရောက်လာတာကိုယ့်ရဲ့မူရင်းအိမ်ဟာအပေလေးပုံပဲအဲ့တော့ဧည့်သည်အဖြစ်နဲ့ရောက်လာတဲ့အချိန်မှာကိုယ်တော့ကောင်းမှုမပြည့်စုံလို့ရှိရင်ကိုယ်မူရင်းအိမ်အပယ်လေးပုံကိုပြန်သွားရမယ်ဆိုတာကိုဘယ်တော့မှမမေ့ပါနဲ့အပယ်လေးပုံကိုရောက်သွားတာလည်းဘယ်သူမှတွန့်ချတာမဟုတ်ကိုယ့်ရဲ့နေစဉ်ထားတဲ့အဲ့ဒီလိုအခြေခံစိတ်ထားလေးကအစအပယ်ကိုဆွဲချနေတာအဲ့တော့ချီးမွမ်းခြင်းကဲ့ရဲ့ခြင်းကအစဒီအတိုင်းပဲကိုယ်သူတစ်ပါးရဲ့အမြင်မှာဂုံတက်ချင်တာနဲ့ကြံတော်သူတွေရဲ့ကုံတိတ်ခါတဲ့ကိုချပြနေတာမျိုးကလည်းပဲအခြေခံလူကျွေအခြေခံလူသားတို့ရဲ့စိတ်ထားပျက်စီးနေတာပဲဘုရားရဲ့အဆုံးအမနဲ့ပြောမယ်ဆိုရင်ဒါဘုရားအဆုံးအမအောက်မှာလုံးဝမရှိဘဲနဲ့လွတ်နေတဲ့သူပဲဘလို့ပဲပြောပြောသူကြံတော့အလုပ်တွေဘလို့ပဲလုပ်ပြလုပ်ပြအ
လူရှိမှဘလောက်ကောင်းတဲ့အလုပ်ကြီးတွေပဲလုပ်ပြလုပ်ပြသူ့ရဲ့အကျိုးရလဟာလူတွေကိုဆင်းရဲအောင်လုပ်ပြီးမှရထားတော့အကျိုးရလဆိုရင်တော့သူဟာတမာတမတ်မကြတော့လူဆိုတာလောကကအမှတ်ကြောက်တင်ပြေးသွားပြီသူကံတရားကသူ့ကိုအမှတ်ကြောက်တင်ပြေးသွားပြီအဲ့ဒီကံတရားရဲ့အကျိုးဆိုတာကိုသူဟာမလွဲမသွေရလာတော့မှာအဲ့ဒီလိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့ကိုယ်ချမ်းသာကြံတာနဲ့သူတစ်ပါးဆင်းရဲကိုမဖြစ်ပါစေနဲ့ရှင်လဲလျှောက်တာပြားလဲဆွဲတာတမာတမတ်ကြတဲ့လမ်းလေးနဲ့နေပြီးတော့လုတ်ကင်ပြီးတော့ကိုပြောတယ်လို့သူတို့လည်းပြောအောင်ထားရမယ်ကိုအစဉ်ပြေတယ်လို့သူတို့လည်းအစဉ်ပြေအောင်ထားရမယ်ငြိမ်းချမ်းမှုဆိုတာဟာကိုတယောက်တည်းငြိမ်းချမ်းနေလို့မရကိုပတ်ဝန်းကျင်ကလူတွေအကုန်လုံးလဲတန်းတူငြိမ်းချမ်းနေပါမှာကိုငြိမ်းချမ်းလို့ရတာကိုကတော့ကိုအိမ်လေးတိတ်ရင်လည်းကွက်ပြီးငြိမ်းချမ်းတယ်လို့ပြီးတော့ဘေးအိမ်တွေကငတ်လာပြီးဘေးအိမ်တွေကဒုက္ခတွေရောက်နေပြီးဆိုငတ်လာပြီးဒုက္ခရောက်လာပြီးဆိုလူတွေဟာသီလမထိန်နိုင်တော့ဘူးငါလာပြီဒုက္ခရောက်လာပြီဆိုလို့ရှင်လူတွေဟာသိုးတဲ့ဘက်ကိုပဲရည်ရွယ်တော့မှာသူ့ရဲ့တဝန်တစ်ခါဆိုတာရှိတယ်သူ့ဝမ်းဝါဖို့အတွက်တရားသည်မတရားသည်ကြည့်နေနိုင်ကြတော့မှာမဟုတ်ဘူးငါလာပြီဒါကြောင့်မလို့သူ့ထမင်းစားရဖို့အတွက်ကိုမဖြစ်ဖြစ်တဲ့နေနဲ့လှုပ်တဲ့အခါမှာကိုဟာအန္တရာယ်တွင်တဲ့ကြသွားလိမ့်မယ်ကိုတယောက်တည်းအေးချမ်းနေတာသူတို့ကိုပူလောင်အောင်လှုပ်ထားတယ်အဲ့ပူလောင်အောင်လှုပ်ထားတော့ဘေးကအပူသမားတွေကသူတို့အပူကိုမခံနိုင်တဲ့အခါကိုယ်ကိုရံပြန်ရှာမှာပဲ။ဒါကြောင့်ကိုအေးချမ်းခြင်းသူတို့ကိုလည်းအေးချမ်းအောင်ထားရမယ်။ကိုပျော်ခြင်းသူတို့ကိုလည်းပျော်အောင်ထားရမယ်။ဒါလူတစ်ယောက်ရဲ့အခြေခံကျင့်ဝတ်ပဲ။အတ္တကြီးပြီးတော့ကိုတစ်ယောက်တည်းအကျိုးကိုပဲကြည့်လိုက်တဲ့အခါရံကိုရံခြင်းရောနှောတဲ့သူဖြစ်လာတယ်။သူတို့အပေါ်မှာလည်းကိုကမေတ္တာမထားပဲနဲ့ဒီလောက်ကတော့ခိုင်ပြရမယ်တလောက်ကတော့လုတ်ပြရမယ်ဆိုတော့စိတ်နယ်ကိုခိုင်းတာအဲ့ဒီစိတ်နယ်ကိုလုတ်တာမညာမတရရဆက်ဆက်ကိုခိုင်းတာအဲ့တော့မညာမတရရဆက်ဆက်ကိုလည်းအသုံးချပလိုက်တယ်တိတိကျင်းနယ်ကိုတမင်အသုံးချပလိုက်တဲ့လူတွေအပြင်လောကမှာတွေ့နေရတယ်အဲ့လိုအသုံးချပြီးတော့ညာတာခြင်းမရှိငဲကွက်ခြင်းမရှိဒီလိုထားလိုက်တော့ဟိုဘက်ကလည်းသူ့ကိုမငဲတော့ဒါတော့သူကလည်းရန်သူလိုသဘောထားပြီးတော့သူနဲ့ပတ်သက်တဲ့သူ့ပဝင်ခြင်းကလူတွေအပေါ်ကိုဆက်ဆံပြီးအကျိုးအမြတ်ကိုယူလိုက်တော့တပတ်ကလည်းသူ့ကိုရံသူလိုပဲပြန်သဘောထားလာတာပေါ့ဒီတော့ရံကိုရံခြင်းရောနှောတဲ့သူဖြစ်သွားပြီဒါဆိုရင်ဒီလူဟာဘလောက်ပဲအစဉ်ပြေသည်ပြောပြောဘလောက်ပဲချမ်းသာသည်ပြောပြောသူရံကနေမလွတ်နိုင်ဘူးတနေ့မဟုတ်တနေ့သူဟာဒီရံနဲ့တွေ့ရတော့မယ်ဒီဘဝမှာတလောင်းနဲ့တွေ့ပြီးတော့ပြီးတာမဟုတ်ဘူးဒါတွေဟာအထုံပါသွားတယ်ဒါတွေဟာအကြောင်းတွေပါသွားတဲ့အတွက်ကြောင့်နောက်နောက်တန်တရာမှာဘဝမပြတ်မချင်းကတော့အဲ့ဒီယံတွေကိုထပ်ခါထပ်ခါပြန်တွေ့နေရမှာပဲဘဝတည်းကြုံရမယ့်ကိစ္စမျိုးမဟုတ်ဘူးဒါကြောင့်အခြေခံမေတ္တာတရားကရုဏာတရားနဲ့ကိုချင်းစာစိတ်ကလေးတွေထားပြီးတော့ဆက်ဆံပြောဆိုလုပ်ကင်ကြရမှာကိုမခံနိုင်သလိုသူလည်းခံနိုင်မှာမဟုတ်ဘူးကိုမလိုချင်သလိုသူလည်းလိုချင်မှာမဟုတ်ဘူးကိုမကြုံကျင်တယ်လို့သူလည်းကြုံကျင်မှာမဟုတ်ဘူးအဲ့တော့တာမန်တရိษံလေးတွေတောင်မှသူတို့ဘဝလေးကိုသူတို့အေးအေးချမ်းချမ်းလေးနေကြတဲ့သူတွေကြီးပဲလူဆိုတော့ပို့ဆိုတာပေါ့အတိုက်အမြုံအိမ်တွေဆောက်လုပ်ပြီးတော့မှမိသားစုနဲ့နေကြရတဲ့လူသားတွေအဲ့တော့သူတို့မှာမိသားစုတာဝန်တွေရှိတယ်သူတို့ရဲ့တကိုယ်ရေးတကာရလိုအပ်ချက်တွေရှိတယ်လူတယောက်ကတကိုယ်ရေတကာရလိုအပ်ချက်တောင်မှအင်မတန်ဖြည့်စွမ်းဖို့ခက်ခဲတာမိသားစုလိုက်နဲ့နေတယ်ဆိုတော့နားလည်ပေးရမယ်ကိုချင်းစာပေးရမယ်တနာပေးရမယ်တခါတရံကြောင့်ကိုကသူတို့တက်ပို့ပြီးတက်နိုင်တယ်သူတို့ထိုက်တန်တာထက်ရသင့်တာထက်တောင်မှတနာတော့အပြင်ပို့ပေးတင်ပေးရမယ်အဲ့တော့ကိုဘေးနားကလူတွေကစိတ်ချမ်းသာလာရင်ကိုလည်းစိတ်ချမ်းသာလာရမယ်ကိုပေးသားကလူတွေပျော်ရွှင်လာကြရင်ကိုလည်းပျော်ရွှင်လာရမယ်။ကိုပေးတယ်မြတ်တာကိုစီပြန်ရောက်တာ။ချွင်းချက်အနေအားဖြင့်ကိုကောင်းတိုင်းသူတို့ပြန်ကောင်းတာမဟုတ်ဘူးဆိုတာအများတမ်းမဟုတ်ပါဘူး။စုံပြူးလို့လူမျိုးတစ်ခါတရံဖြစ်တတ်ပါတယ်။ကြုံရပါတယ်လူတိုင်းလည်းကြုံရလိမ့်မယ်။သို့တော့ကိုရဲ့စီကံလေးနဲ့အလုံးအကျွန်းမဟုတ်ဘဲနဲ့စီကံလေးနဲ့အဲ့ဒီမြတ်တာလေးကိုသာအခြေခံကျင့်ဝတ်ကလေးနဲ့သူတို့ကိုကြည်ပေးကြည့်လိုက်ခယူးဆိုင်ပေးကြည့်လိုက်
Amyaji, a joyala, amyaji pianyare. Trupian bere, mieta, manemano pianyare. Koga, mien de mesoye. Tu miam yeta goyabo, lueli. Rogua, the jale ma quiet, the yale ma quiet, the town lemma quiet, allow down, go a joe to aji lade, a kajaro. Tu miam yeta yazia, jamishiro. Go senya doma lemma hopu, go doka yaw doma lemma hopu. Now go ye. Pama a yemasayare, dimiana a natale. Pama a yemasayare, quia suck a lone lady. Pama, we gong jaja, kanzia, malo bene. Quia, go a muyale, truboma, mieta, a muyale, da, piale. Rimaren, toto a jota young lady. Go, yen drenga, say yen sir, and I yenne, gonna go jensa, say good, I yen muile. Oh, do dali. Nga pay lai lo shen, asin bie dwa ma. Nga dwa le be, ta li pay lai lo, pa ma a lo ngo a ya ko ma yo hu. Lu du u te yao, se chan ta dwa re, di ne go jao, lu te yao se chan ta dwa re so yin, meng la be. Ari lo se miu le ne, ta cho so, lu a yao te ya lao go, ari lo ne rang bie ne rao, do ka me yao me tu re, miya ji shi de. Tu ro, go ma swa nai le, ne ye ta shi ne ma be, tu ro go ma ne ba ne. Tapi dia tak kaya orang melubang ni. Kau punya dah ya lagi dah ni. Naga kau mau ni ya nak kau kau cila lagi ni. Kau kau yang dulu tu bawa tanah ya nak mabe. Cacaan tu cipta tu ane ni tu lu lezat tu ane ni sahaja tu lagi ni. Ba malu siapa malu kau masih ada kau kui wei biro cuy mui miao wei bilai dah be. Di tu bawa lagi. Lesi kau ye cekan kau ye sejuta lego, ni sebabnya asalnya mah dah ni pilih ni yang semua thalai. Tiap mah besu le, ya aku amian nalong tuan thalai. Di lo nalong tuan thalai tu dia yau ha. Lolo tu kaya kan, tu wazikan, tu manokan ka, pan TV lo lo use ya malu. Lolo ko pilih kan, jen cuci jen mui jen sang xiao jen se pilih ni dah. Dah, ini macam mah. Nyesuan piaya jadi pita atau luda be. Mata naya nama aku tu sarah aku. Tawa kue biru cuci naya dah tadi tu masih le. Cuci balu biasa hamil aku tu cuci gua cuci jenai dah. Eri seita pita ati. Jen jang tua me kau seko le jen tua me soye. Loga me yang tu sura si jama mahu. Kau dia uteh bersih tanya aju amya kong longo. Lawa outa jen biru. Jangan tu dega orang ngaji ngabisit. Tehnya Dewi jadi sura sekitar miogaro. Belu mago, pesu tangga cici, mesra piye tebilu, belu mayaro. Piye hotado, aci kan berjana diari watata, meta kerana mudida ubika daya. Diau adi berang dia lamadiu. Kalau di diari itu, mesra piye tada nama hotare, hotabi lo ahi sekalung le le long ha, sekalung apa pes pesne de. Luriya yang nama matuaya, luriya yang nama matuaya jaro. Tiap ni cina ni ni, amici amisa, kaunca kaunsa lodo. Tuka tu ko yang tu lodo, tuka le tu ko yang tu lodo. Betul ko mah yang lo maya, yang lo yang ada tu tiap mah mesti. Mangka to sekarang macaya, tesa sekarang macaya. Jo lo lada seneng lo be mah tu mesti. Jo sound telo ne. Tapi dah tu orang doa yau doang, pasi mana tu mula lagi be, ubah mah apa? Chan dah siap me, bego bo be me, balu be me, sahdi pun lalai be, tu siap, ajo mian ko yuta lai de. Tapi me hua me dah tu ka, ni tu biar tu lo, pih mah doa jau, asal me biar ni ya yau doa jare, bo bi senya doa, ajo ni masa ni pih doa de. Tapi dah tu orang doa yau doa de, dah yau biar biar ye be, ni doa yau de me dah tu ko ma, tan neng biro. Doka yau tu mida tu gobe, kaum apa orang awal lobi terus ikan ini biro, acuanya ko yunere, luri ko mieniara adua caw, eri zine seitaru ko le, tuiniara adua caw, payah tehaga, sekalung di bepih canggere, macian tongjabu, yang ni po pualare, yang ane malu nainjabu, tiwal lute lo, lolose bama macam de lo. Mee maduane, di bawah lude soda mesiu. Aku yang mada dilo dah, tu mah yang duri wine ni lah. Di bawah mah, ayo yang ne wine ni dah lo,
တမလုံးရောက်ရင်လည်းဒီအတိုင်းပဲဒီအကျိုးပေးအတိုင်းဆက်ပြီးတော့သွားမှာဒီအကြောင်းရဲ့အကျိုးတွေကဘဝမပြတ်မချင်းတောက်လျှောက်လိုက်သွားမှာဒါကြောင့်မလုံသင့်ဘူးသူတစ်ပါးအစင်းရဲ့ကိုဖြစ်စေလျက်မိမိချမ်းသာကိုအလိုရှိတဲ့သူမဖြစ်စေနဲ့လုံးဝမတင်တော်သောတရားအဲ့တော့မြတ်စွာဘုရားကနောက်တခါဟောထားတာကယင်ညိကိစ္စံအပဝိတံအာကိစ္စံပါဏကယိရတိအုံနတ်ဌာနံပမတ်ဌာနံတေတံဝဋ္ဌံတိအာတဝါနေသင့်နေထိုက်တာကတော့ပြုသင့်ပြုထိုက်သောအမှုကိုမပြုလုပ်ဘဲနဲ့စွန့်ပစ်ပြီးတော့မပြုသင့်မပြုထိုက်သောအမှုကိုမူကားပြုလုပ်ပြီးမာနထောင်လွှားလျက်မိလျော်သူတို့အားအာတဝတရားတို့တိုးဝါကုန်တယ်အဲ့တော့ဘယ်အလုပ်တွေလုပ်နေကြတာလဲဆိုတော့အာတဝတရားတွေပွားတဲ့အလုပ်တွေကိုပဲလုပ်နေကြတယ်ကာမတဝဆိုတဲ့လောဘဘဝတဝဆိုတဲ့လောဘဒိဋ္ဌာတဝဆိုတဲ့ပုဂ္ဂိုလ်ဆိုတဲ့တတဝဆိုတဲ့ဆွဲတဲ့ဒိဋ္ဌိအမြဲတာကိုမြဲတယ်ထင်တဲ့ဒိဋ္ဌိအဆိုးမရတာကိုအဆိုးရတယ်လို့ထင်တဲ့ဒိဋ္ဌိစင်ရက်ကိုချမ်းသာလို့ထင်တဲ့ဒိဋ္ဌိအဲ့အာတဝတရားတွေပြီးတော့အသစ္စာလေးပါးတရားကိုမသိတဲ့အဝိဇ္ဇာတဝမောဟဒါတွေပွားနေတယ်အဲ့ဒါတွေဘာကြောင့်ပွားရလဲဆိုတော့ပြုသင့်ပြုထိုက်တဲ့ဒါနသီလဘာဝနာသို့မဟုတ်မေတ္တာကရုဏာမုဒိတာဥပေက္ခာသို့မဟုတ်တမထဝိပဿနာအဲ့ဒီလိုပြုသင့်ပြုထိုက်သောအမှုတွေကိုမလုပ်ဘဲစွန့်ပစ်ထားတယ်မပြုသင့်မပြုထိုက်သောအမှုကြတော့လုပ်တယ်ဟောသူအတ္တတချင်းသူဥစ္စာခိုးခြင်းကာမဂုဏ်နိုင်မာရွဲ့စွာခြင်းခြင်းလိန်ပြောတယ်ဂုံတိုက်တယ်ကြမ်းကြမ်းတန်းတန်းပြောတယ်အကျိုးမရှိတာတွေပြောတယ်သူတစ်ပါးစီရစည်းစိမ်ကိုကိုစည်းစိမ်ဖြစ်အောင်ကြံနေတယ်သူတစ်ပါးမိသားစုတွေသူများတို့ကိုပျက်စီးအောင်လုပ်ဖို့ကြံနေတယ်ပုဂ္ဂိုလ်ဆွဲတတဝါဆွဲငါဆွဲသူဆွဲမမြဲတာကိုမြဲတယ်ထင်ဆိုတဲ့အလွဲထင်နေတယ်ဆိုပြီးတော့မလုံတင်တာတွေလုံနေတယ်အဲ့ဒီမလုံတင်တာတွေကိုလုံနေတဲ့အတွက်ကြောင့်မာနကလည်းမချထောင်လွှားပြီးတော့မေတ္တာခေါင်းပါကရုဏာခေါင်းပါမုဒိတာခေါင်းပါပြီးတော့တရားမိတ်ပြီးနေတဲ့သူတွေဟာအာသောတရားတွေတိုးပွားမယ်။အဲ့ဒီအာသောတရားတိုးပွားနေတဲ့သူတယောက်အတွက်ကတော့နိဗ္ဗာန်ရောက်ချင်ပါတယ်လို့ဆုတောင်းနေလို့မရောက်ဘူး။သူလုံးတမျှလုံးတွေအကုန်လုံးကသူဘုရားရှင်ရှင်မှာရှိခိုးတယ်ဘုရားရှိခိုးတယ်ဟုတ်တယ်တရားထိုင်တယ်လို့ပြောတယ်ဟုတ်တယ်ဒါအားလုံးကိုရည်ရွယ်ပြီးပြောတာမဟုတ်ဘူး။သူတစ်ပါးအပေါ်မှာအဲ့ဒီလိုမျိုးစင်ရဲအောင်လှုပ်တော့သူများကိုပြောတာသူတို့ဘာဆင်းရဲအောင်လုပ်တဲ့သူတွေဟာလူအမြင်မှာတော့အဲ့လိုကောင်းတာတွေလုပ်ပြတယ်သို့တော့လုပ်လိုက်တဲ့အလုပ်တိုင်းပြင်ပလောကမှာလုပ်လိုက်တဲ့အလုပ်တိုင်းဟာအင်မတန်အတ္တကြီးသောအင်မတန်မာနကြီးသောလှုပ်ဆောင်ချက်တွေကြီးပဲသွားပြီးတော့တွေ့ရတဲ့အတွက်ကြောင့်သတိပေးတာပါအဲ့ဒါအာသောတရားတွေတိုးပွားနေပြီအာသောတိုးပွားအောင်လုပ်တဲ့သူနိဗ္ဗာန်ရောက်တယ်ဆိုတာမရှိဘူးနိဗ္ဗာန်ဆိုတာဒီအာသောတရားတွေကိုလျှော့ချလျှော့ချသွားပြီးတော့ခေါင်းပါအောင်လုံးမှနိဗ္ဗာန်ရောက်တာဒါကြောင့်မလို့မိမိကိုယ်ကိုမိမိကဲပါအမြဲပြောသလိုပဲကိုယ့်ကိုယ်ကိုကဲပါလူသားအားလုံးအပေါ်မှာလည်းမေတ္တာထားပေးပါကိုချင်းစာပေးပါကိုချင်းစာပေးလိုက်လို့ချင်းအလိုလိုကိုသူတို့ကိုဒုက္ခမရောက်စေခြင်းတော့ဘူးဒုက္ခမရောက်စေခြင်းတော့ဘူးဆိုရင်အလိုလိုကိုယ့်စီမှာရှိတာလေးတွေကိုညှဝေပေးကမ်းပြီးတော့သုံးစွဲခြင်းစိတ်အလိုလိုပေါက်လာတယ်သူတယောက်တည်းစားရတာမျိုးမကြောက်ဘူးကျန်တဲ့သူတွေကိုပါစားစေချင်တယ်ဆိုတော့တကယ်မြတ်တဲ့စိတ်ရောက်လာမယ်။အဲ့တော့ဖရာတပည့်ဆိုလို့ရှင်အဲ့ဒီစိတ်မျိုးတွေကြီးပဲရှိနေရတော့မှတရားတွေဟာအဲ့လိုအတန်ဖိုင်တွေစကလုံးတွေအနေနဲ့ပဲရှိရမှာမဟုတ်ဘူး။အပြင်မှာသူ့ရဲ့လုံဆောင်မှုတွေအကုန်လုံးလူတစ်ယောက်ချင်းလူတစ်ယောက်ချင်းလူတစ်ယောက်ချင်းအားလုံးဟာမြတ်စွာဘုရားတပည့်ဆိုရင်ဒီအခြေခံစိတ်ရှိကိုရှိနေရတော့မှကိုယ်တယောက်တည်းစားနေရတာကမျိုးမကြတဲ့စိတ်ထားရောက်ကိုရောက်နေသင့်ပြီမျိုးမကြတဲ့အတွက်ကြောင့်ပေးလိုက်ခြင်းနဲ့ကြွေးလိုက်ခြင်းနဲ့ဒုက္ခရောက်တာကမကြည့်ရဘူးဆိုတဲ့စိတ်ထားရှိကိုရှိနေပြီရှိပါလို့ပြောစရာမလိုသလိုရှိနေပါတယ်လို့ပြစရာလည်းမလိုအောင်ကိုလူနဲ့အကျင့်နဲ့တသားတည်းကိုကြနေတော့မှအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်လောကကြီးဟာယံငိမ့်ပြီးတော့ตายရသွားမှာလောကตายဖို့အတွက်စကလုံးတွေနဲ့ပြောနေလို့မရဘူးမြတ်စွာဘုရားတရားတွေကကျင့်သုံးရင်ကျင့်သုံးတယ်လို့လောကကိုตายစေသောတရားများရံပွားသွားစေတဲ့တရားတွေမဟုတ်ဘူးအဲ့တော့အခြေခံဒီမေတ္တာတရားကရုဏာတရားမုဒိတာတရားဥပေက္ခာတရားကိုများများပွားပေးပါကိုယ်ရင်တွင်မှာ
အမြဲတမ်းကိန်းအောင်ပွားပေးပါလောကကြီးသားရပါလိမ့်မယ်ရန်ကိုရန်ချင်းရောနှောတဲ့သူလည်းမဖြစ်တော့ဘဲနဲ့ရန်ငိမ့်စေသူတွေသာဖြစ်နေပါလိမ့်မယ်ဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့မိမိရဲ့မြတ်ဗုဒ္ဓဟောထားသောတရားတော်များကိုလက်တွေ့ကျင့်သုံးနိုင်ကြ၍ကိုယ်တိုင်လည်းအေးချမ်းကအများကိုလည်းအေးချမ်းမှုတွေဖြန့်ဝေပေးနိုင်သောသူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေ။